Hello အားလုံးပဲမင်္ဂလာပါဒီနေ့ PSA စိတ်ကနဲ့ပတ်သက်ပြီးတော့ knowledge sharing လုပ်ပေးခြင်းလို့ပါဒီကောဆိုရင်ကျွန်တော်တို့ PSA လို့စိတ်ကနဲ့လာတဲ့ကောက်ပေါ့နော် display board ရဲ့ရုပ်ထွက်တဲ့ပေါ့နော်ဒါပေမဲ့ကျွန်တော်တို့စိတ်ကနဲ့ line မတည့်ဘူးစိတ်ကနဲ့ line မတည့်ဘူးနေရာမှာကျွန်တော်တို့က V line မတည့်တာရှိတယ် H line မတည့်တာရှိတာပေါ့နော်ဒီကောဆိုရင်V line လည်းမတည့်ဘူးဒါ H line လည်းမတည့်ဘူးပေါ့နော်ဒီမှာဆို H line လည်းမတည့်ဘူးrun ဖို့တည့် DDR2 1.8 volt ဒါ3 volt ရှိရမယ်ပြီးလို့ရှိရင်ဒါ V9 volt 1.1 volt ဒီကအရေးကြီးဆုံးပဲဒါ Tuner IC နဲ့ CPU နဲ့ချောင်းမှာ series ဆက်ထားတဲ့ C လေးလုံး series ထည့်ထားတဲ့ကောက်လေးဒီ Tuner IC ပဲအနည်းတိုင်းရမှာပေါ့နော်ဒီ Tuner IC ပဲအနည်းတိုင်းရမှာပေါ့နော်ထိမှတိုင်းမှာ series ဆက်ထားတဲ့ capacitor ရဲ့ထိမှတိုင်းရမှာပေါ့နော်ဒီလေးလုံးမှာတစ်လုံးတိုက်လိုက်ရင်ရပြီ1 volt လောက်ရှိရမှာပေါ့နော်1 volt အုပ်ရောက်တာနဲ့ no second နဲ့ပြလိုက်မယ် no second နဲ့ပြပြီးဆိုရင်1 volt အုပ်ရောက်နေပြီဆိုရင်ကျွန်တော်တို့ဒီတန်ဖိုးထဲမှာရှိတဲ့Tuner IC ကိုလဲရမှာဒါမှကျွန်တော်တို့ဒါလဲပြီးမှကျွန်တော်တို့က V second နဲ့ A second နဲ့ထပ်ကြည့်မှာအများအပြည့်တော့ဒီ Tuner IC လဲလိုက်တာနဲ့ second နဲ့တက်သွားတာများတော့ပေါ့နော်ကျွန်တော် step by step ပြတာပေါ့အဲ့ဒါကောလဲလို့ရှိတာနဲ့တော်တော်များများကြတော့ဒီ second နဲ့တက်ပြီ